မင်္ဂလာပါရှင်2020ခုနှစ်ဇန်နဝါရီလရှိရနေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစီတာနာမှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်တုန်းကဖြစ်ပေါ်ခဲ့တဲ့ညဘူးချိန်များအချိန်ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာဇန်နဝါရီလရဲ့ပုံမှန်မှုချိန်တို့ထက်1ဒီဂရီစင်တီဂရိတ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ကရင်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်မှုချိန်တို့ထက်3ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးကျန်တိုင်းနယ်သားကြီးနဲ့ပြည်နယ်များမှာတော့ဇန်နဝါရီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူကြတဲ့ညပူချိန်များကတော့ပင်လောင်းမြို့မှာ3ဒီဂရီစင်တီဂရိတ်၊ဟဲဟိုမြို့နယ်ရန်ကလောင်းတို့မှာ4ဒီဂရီစင်တီဂရိတ်စီ၊နမ်ဆန်မြို့နယ်ဟာခါမြို့တို့မှာ5ဒီဂရီစင်တီဂရိတ်စီ၊တွန်းဆန်မြို့၊ပြင်ဦးလိုမြို့နယ်မိုးကုံးမြို့တို့မှာ6ဒီဂရီစင်တီဂရိတ်စီနဲ့တီးတိုင်မြို့မှာ9ဒီဂရီစင်တီဂရိတ်တို့ဖြစ်ကြပါတယ်။ဒီကနေ့နေ့လဲတနအိဝဲချိန်မိုးလေဝသကြောင့်မှဖန်ရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အတောင်ပိုင်းတို့မှာတည့်ရနေငယ်ဖြစ်တော်နေပြီ။ကျမင်္ဂလားပင်လယ်မှာတိမ်ကင်းစင်တလောက်ရှိနေတာကိုတွေ့ရပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအမြောက်ပိုင်းနဲ့တောင်ပိုင်းကျွန်းဒေသတွေမှာတည့်ရနေငယ်ဖြစ်တော်နေပြီ။ကျန်ဒေသတွေမှာတိမ်ကင်းစင်တလောက်ရှိနေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပေါ်ရ။တရုတ်ပြည်မှာကြီးပေါ်မှာသွယ်တန်းထိုးဆန်းလာတယ်။လေပြင်းအမြပေါင်းနဲ့ဟာမြန်မာနိုင်ငံရှေ့ပိုင်းဒေသတွေကိုတိုးဝင်နေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်။မင်္ဂလာပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတည့်ရနေငယ်ဖြစ်တော်နေပြီ။ကျမင်္ဂလာပင်လယ်အော်မှာအများအပြားသားရနေပါတယ်။မြမပင်လယ်ပြင်မှာလိုင်းနေငယ်မှာအတင်းတင်းရှိပါမယ်။လိုင်းမြမမြမကန်ရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပင်မှ၆ပင်ခန့်ရှိနိုင်ပါတယ်။နတ်မြတ်နတ်ဒီခက်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာကွက်ကြားမိုးဝနေငယ်ရွာပြီ။စကိုင်းတိုင်းဒေသကြီးချင်းပြည်နယ်နဲ့တနင်္သာရိုင်းဒေသကြီးတို့မှာတည့်ရံတဲ့နေရာတိမ်ထူထက်ကရှမ်းပြည်နယ်မန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအပြားသားရပါမယ်။အခုဆက်လက်ပြီးမြန်မာအတွင်းအတိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးချင်းများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒအခက်မှန်းချက်များကိုတင်ပြပါမယ်ရှင်။နေပြည်တော်နဲ့နေတော်အားအတွက်မနေ့ပြန်နေ့ထီခက်မှန်းချက်မှာအများဖြစ်ရင်သာရပြီအနေဆုံးမှုချိန်မှာ16ဒီဂရီစင်တီဂရိတ်61ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နေတော်အားအတွက်မနေ့ပြန်နေ့ထီခက်မှန်းချက်မှာလည်းအများဖြစ်ရင်သာရပြီအနေဆုံးမှုချိန်မှာ18ဒီဂရီစင်တီဂရိတ်61ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်နေတော်အားအတွက်မနေ့ပြန်နေ့ထီခက်မှန်းချက်မှာလည်းအများဖြစ်ရင်သာရပြီအနေဆုံးမှုချိန်မှာ16ဒီဂရီစင်တီဂရိတ်61ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခက်မှန်းချက်နေနေကတော့ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာညဘူးချိန်များအနည်းငယ်ညွန့်နေနိုင်ပါတယ်။